အလုံးမင်ပါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပုံသတ်အလုံးမင်ပါပါ။လီဗာပူးအသင်းကတော့ဒီနေ့တော့ဒီ Tottenham Hotspur နဲ့ကစားခဲ့တဲ့ပွဲကဖြစ်ရတဲ့ပသက်လို့ပေါ့လေ။အခုလက်ရှိမှာဒါ Premier League ရဲ့ဒန်လူချီများအဖွဲချုပ်ရှိကို Viar နဲ့ပသက်တဲ့ဒီစကားပြောတဲ့ conversation ပေါ့လေ။ဒါကွင်းလယ်တန်လူချီဆိုင်မဟုပါနဲ့ Viar တန်လူချီ Darwin England တို့ပြောတဲ့အတန်ဖိုင်ကိုတောင်းထားတယ် Liverpool ရいや Liverpool Town สมูကိုခုတ်ဘက်ကပေးဖို့ညင်းပယ်ထားတယ်ဆိုတော့လဲပြောထားတယ်ဒါပေမဲ့ Liverpool ကအခုလောလောဆယ်မှာဒီကိစ္စနဲ့ပတ်သက်လို့ Justice ဖြစ်ဖို့ဆိုပြီးတော့သူတို့ဘက်ကဒါဒိုင်လူကြီးများအဖွဲ့ချုပ်နဲ့ချမှာထိတ်တိုက်送တွေးလဲရှိတယ်သူတို့ကိုယ်တိုင်လဲ statement ထုတ်ထားတယ်ဆိုတော့အဲ့ဟိုတနေ့တုန်းက Tottenham နဲ့ Liverpool ကစားတဲ့ပွဲမှာဒီကာတီဂျုံထုတ်ခံရတယ်ဒီဘက်ကဒီဒီဘယ်လိုပြောမလဲ Jota ထုတ်ခံရပြီးတော့နောက်ဆုံး minute မှာသူတို့ရှုံးသွားတယ်ဒါပေမဲ့ लुइस ဒီကုမပေးလိုက်ရတဲ့ပတ်ပြိကိစာနဲ့ပတ်သက်လို့တော်တော်လေးတော့ဒါဒီပြောစရာဖြစ်တာပေါ့လေဆိုတော့အခုလောလောဆယ်မှာ liverpool ဘက်ကအခုသူတို့ဒီ카တီဂျုံးပေါ့လေဒါဘစူမာကို challenge လုပ်ရင်းကတိုက်ရဲ့အင်ကြီးထိသွားတယ်ပထမဆုံးစစချင်းမှာဆိုင်းမူဟုပါကသူ့ကို world cup ပြရတယ်ဒါပေမဲ့ကွင်းလယ်တန်းကိုဂျီဒါရိုက်အင်္ဂလန်ကအနီးကပ်ပြဖို့ဒီပြန်ကြည့်ပေးဖို့ challenge လုပ်တဲ့အတွဲကြောင့်သူ screen ကိုသွားကြည့်ပြီးတဲ့အချိန်မှာ ကပြန်ပြီးတော့ decision ပြန်ပြောင်းပြီးတော့အနီကတ်ဖြစ်သွားတာဗောလေဒီဖြစ်ရက်ကကျွန်တော်ဘာနဲ့သွားတိုက်ဆိုင်နေဆိုရင်နှောင်းကဆောင်းတန်နဲ့ပွင့်မှာကာလူကက်စမီ रो ဖြစ်တဲ့ဖြစ်ရက်အဲ့တုန်းကဆောင်းတန်ကကစားမဟုကက်စမီ रो ကဘောလုံးဖြတ်ရင်းနေမှာအဲ့ဘောလုံးဖြတ်တဲ့ဟာက follow through ဖြစ်ပြီးတော့มาသွားပြီးထိနေမှာကက်စမီ रो အနီကတ်ဖြစ်သွားတယ်မန်ချက်စတာယူနိုက်တက်တို့ကအဲ့တုန်းကတော့အူကန်မဝင်မဲနဲ့ကက်စမီ रो ကဒုတိယအနီဖြစ်သွားတော့သူကအဲ့တုန်းက အဲ့မှာတိုင်းရင်ပထမအနီနည်းနဲ့ခရစ္စပလိစ်နဲ့ပွဲမှာဟျူးဂျ်ကို၄ဘင်းကင်လို့ဆိုပြီးတော့သူက၃ဘွဲ့ပေကန်ထားရတယ်အဲ့မှာထပ်ဖြစ်တော့သူကနောက်ထပ်၄ဘွဲ့ပေကန်ပြီးတူတေအားဖြင့်သူ၇ဘွဲ့ပေကန်ရတယ်ဒီကြမ်းမှာခရစ္စပလိစ်နဲ့ပွဲမှာ၅ဘွာထိလို့တပွဲဆိုတော့ပြီးခဲ့တဲ့ရာသီမှာကစားပြီးတော့စုပေါင်း၈ဘွဲ့ပေကန်ရတယ်ဒါပေမဲ့ပြောချင်တာကမန်ယူနိုက်တက်ကအယူခံမဝင်ဘူးဒါပေမဲ့လီပါဂူးကကာတိချုပ်ရဲ့ကိစ္စကိုအယူခံဝင်ထားတယ်ပစူမောက်ကို challenge လုပ်တဲ့အချိန်မှာကစားမကရွေချဲရှိတာမဟုတ်တလို့ ပေါ်လုံးပေါ်မှာရောက်သွားတဲ့အတွက် IPM မှာသူတို့ဘက်ကယုံကြည်တယ်ဆိုတဲ့အတွက်ကြောင့်အယူခံဝင်ထားတယ်အယူခံဝင်လို့နိုင်ရင်ဘွယ်ပယ်ပြစ်ဒဏ်ပယ်ပြန်ပြီးတော့ cancel လုပ်ခံရမယ်ဘွယ်ပယ်ပြစ်ဒဏ်ချထားတဲ့သုံးပွဲပယ်ပြစ်ဒဏ်ကိုပယ်ဖျက်ခံရမယ်တကယ်လို့အယူခံဝင်တာရှုံးနေသွားခဲ့ရင်တော့သုံးပွဲကနေဒီပွဲထပ်တိုးပြီးတော့လေးပွဲထိဖြစ်မယ်ဆိုတော့ဒီနေရာမှာ liverpool ကအခု alisson makhlasi အယူခံကိုပထမပွဲတော့အမှတ်မရဘုံပေါင်းတဲ့ပွဲလုံးကလည်းအဲ့လိုပဲ follow through ဖြစ်သွားတယ် အဲ့အတွဲကြောင်းဒီဒန်လူဂျီကသူ့ကိုအနီးကပ်ပြလို့အလက်ဆန်မက်ကလာစာထွက်သွားတယ်အဲ့ဒါနဲ့ဒန်လူဂျီမြတ်အဖွဲချုပ်ကိုလီဗာပူးကထပ်ပြီးတော့စာတင်ပြီးတော့အယူကန်ဝင်ခဲ့တဲ့အချိန်မှာအယူကန်နိုင်သွားလို့အလက်ဆန်မက်ကလာစာပြန်ကစားခွင့်ရတယ်ဆိုတော့ဒီဂျေမှာဂျုန်းစ်ကိုသူတို့ဘက်ကထပ်ပြီးတော့အယူကန်ဝင်ဖို့ဆိုတော့ဒီနေ့ယာတီအတွဲမှာလီဗာပူးကဗာဂျယ်ဗန်တိုက်တခါအနီးကပ်ပြခံရတယ်အလက်ဆန်မက်ကလာစာပြခံရတယ်ဂါဒီဂျုံးပြခံရတယ်ဂျိုတာပြခံရတယ်ဒီယာတီမှာလီဗာပူးကအနီးကပ်၅ကတ်တောင်ရှိပြီဆိုတော့ဒါကလီဗာပူး ကအကြံ clock ကတိုင်းတလျှောက်လုံးမှာသူကတိုင်းအစိုးပိုင်းဒီရာဒီမတိုင်မိအားလုံးဘောမဘလောက်မပြတာမို့ဒါဒီရာဒီမအစိုးဆုံးမို့လေ discipline ဘိုင်းပါတော့ clock ကတော့ပြောတယ်သူတို့အသင်းရ discipline နဲ့ပတ်သက်လို့သူနည်းနည်းလေးတော့ပြန်ပြီးတော့3းထားရမယ်လို့ပြောထားတယ်ဒါပေမဲ့အခု liverpool ကဒီဟိုတနေ့ကကိစ္စနဲ့ပတ်သက်လို့ဒီဒန်လူကြီးများအဖွဲ့ချုပ်ကို complaint တက်ထားတယ် radar statement လေးထုတ်ထားတယ်ဒါပေမဲ့သူရဲ့တွင်ရဲ့က so, ွင်းလယ်ကစားမားကာတီချိုအနီးကပ်ပြခတ်ရတဲ့ကိစ္စကိုတော့သူဘက်ကအယူခံဝင်ထားတယ်ဆိုတော့အခုလောလောဆယ်မှာလီပါပူးဘက်ကအယူခံဝင်ထားတဲ့အချိန်မှာဒီအလစီမခလာစာကသူရဲ့အသင်းပေါ်အာဂျင်နိုလေဝီစင်အသင်းပေါ်ခူတီရိုမာရိုရဲ့ကွန်မန့်မှာတွားပြီးတော့ဒီ၁၂ယောက်ကြောင်းမင်းတို့နိုင်တာပါပါညာနဲ့ပြောတဲ့အချိန်မှာသူတို့နှစ်ယောက်ရဲ့ဒီ conversation မှာ FA ကတောက်ကြီးနေတယ်တကယ်လို့ အခုလောလောဆယ်မှာဒီအလက်စစ်မခလာဆာကွန်မန်တာဗျာပြောချင်တာက FA ဗိုလ်လေးဒန်လူကြီးများနဲ့စပားနဲ့ပေါင်းပြီးတော့၁၂ယောက်၁၁ယောက်ကစားရတော့ကြောင်ငါတို့ရှုံးသွားပါတယ်ဆိုတော့ပုံစံမျိုးနဲ့ကွန်မန်ရေးတဲ့ပုံစံဖြစ်တဲ့အဲ့အတွက်ဂျောင်းဆိုပြီးတော့အလက်စစ်မခလာဆာကိုသူတို့ဘက်ကစုံစမ်းလည်းရှိတယ်ဒါပေမဲ့စုံစမ်းလို့သူတို့ဘက်ကအပြစ်ရှိကြောင်အပြစ်ရှိကြောင်သူတို့ဘက်က ယူဆမယ်ဆိုရင်ပွဲပွဲဖြစ်တန်ချမှာပေါ့လေလီဗာပူးကွန်ပလိန်တက်ထားတဲ့ကိစ္စမှာတချို့ report တွေမှာဒါအခုလောလောဆယ်မှာတော့ဘာဆက်ဖြစ်မလဲအခုထေးကြတာတော့ဒါလူကြီးများအဖွဲ့ချုပ်နဲ့လီဗာပူးတို့ထိပ်တိုက်တွေ့နေပြီးတော့ဒါလက်ရှိကာတီချိုးရဲ့အယူခံကိုလီဗာပူးကဝင်ထားတယ်လို့ဒါပေါ်ပြထားပါတယ်သူတို့ဘာရစ်ဆက်ဖြစ်မလဲပွဲပွဲခံတင်လားမဖဲတင်လားဘယ်လိုမြင်ကြလဲကိုမမပါဝင်ရောက် match ပြေးကြပါအားလုံးကျေးဇူးတင်ပါတယ်